Siu jauh lu. Aku ah sia dai mai le aku ah. Aku ro belu biam le. Tu dai le ah kaung song mai. Bedu so so mi ma mho. ကိုတို့ကြည့်ရတယ်ကိုတို့ဆိုတာပဲကြည့်တယ်ဘယ်သူမှကြာအဲ့လိုမျိုးတော့ရေးကြရလို့ရှိရပေါ်ပေါ်လေးကတော့သူ့ရဲ့တူရင်းဆိုတော့သူ့သေးသူသားဆိုတော့တူပီနဲ့အနည်းဆုံးတော့ဖြစ်တော့တယ်ပေါ့နော်သူကြည့်လာတော့နည်းနည်းသူ့လူချင်းလေးဖူထားတဲ့ဟာလေးပေးဆိုမှာပေါ့နော်ဆိုဆိုခိုင်းကြည့်မယ်အဆင်ပြေရင်တော့သွားပေါ့နော်ชิวจอกลูกอะกูอ่ะซี้อ่ะได้มั้ยเลยกูอ่ะแต่แม้อิ่มไม่เพียงกูก็บลูเปียงเลยตู้ต้ายเลี้ยอ่ะอะกางซงมั้ยบดุซูซูมีมาหมอกูทะชิ้นฮ้องนี่บอกว่าบดุซูซูมีมาหมอกูตู้ญิมาอ่ะโซแล้วมีมาหมอกูใช่มาเว้ยเลยบอกว่าโหด้าโหว่าผิดไปแล้วอัตตะเมียนี่บอกในสภาหมอกป่าวลูกตู้เนี่ยအတန်ပါဝါတွေကာလာတွေလည်းသိရတဲ့အတိုင်းပြိတ္တတွေကလည်းပြောထားတယ်မဆိုးနဲ့သူတကယ်ဘယ်သူမှမဆိုးနဲ့အပြစ်တင်မှာဘလိမ့်ရမှာဟမ်အန်ဒီကပေးလိုက်ပြီလားသူများခုတော့မှကိုတို့ကြည့်ရတယ်ကိုတို့ဆိုတာပဲကြည့်တယ်ဘယ်သူမှမကြည့်အဲ့လိုမျိုးတော့ရေးကြရလို့ရှိတယ်အဲ့တော့ဟိုအချင်းတို့အဲ့လိုပေါ့လေဟိုအစ်စ်ထဲရမယ်ပေါ့အစ်စ်ထဲရမယ်တမိုးထားရလဲပါတယ်သူကလို့အခုမှစံချိန်စံညွှန်းလေးမကန့်ညီမမီးဆိုရင်ပြိတ္တတွေရဲ့မြစ်တာပေါ်ရင်ကွာရင်ခံအောင်အဲ့တော့နည်းနည်းလေးအန်ဒီရရှိရသူဖယ်ထားလိုက်တယ်အချင်းတို့ဒီပြည်ပြည်နေတော့နည်းနည်းလေးအဲ့ဘက်ကိုစိတ်လေးလေးနည်းနည်းလေးလာရင်တော့အထိုက်တင်းတဲ့လူတော့ဖြစ်မှာပါလို့ဘေးဆိုမှာပါနော်ပေါ့အဲ့လိုမျိုးပေါ့တော့တော့ဆရာတော့ဒီအသေးလေးပေါ့ပိုပိုလေးကတော့သူ့ရဲ့တူရင်းဆိုတော့သူ့သေးသူသားဆိုတော့တူပီနဲ့အနည်းဆုံးတော့ဖြစ်တော့တယ်ပေါ့နော်သူနည်းနည်းရွယ်ရောက်တဲ့ကြီးဆောင်ပေါ့သူကြီးလာတော့နည်းနည်းသူ့လူချင်းလေးဥထားတဲ့ဟာလေးပေးဆိုမှာပေါ့နော်ဆိုဆိုခိုင်းကြည့်မယ်အဆင်ပြေရင်တော့သွားပေါ့နော်အဲ့တော့ဘာဖြစ်ဘူးလေးသချင်းတွေဆိုလို့ရှိရင်အကုန်အမွေရမယ်ပေါ့။ဒါမင်းပဲတိပိဆိုမှာဆိုလေဒီဘာဘတ်တင်လဲဆိုလွှင့်လိုက်တဲ့ live တွေပါတဲ့နေတယ်သူက။သူကလည်းဟိုဒီ torrent ကြီးရဆိုတော့လေအဲသချင်းကလည်းကိုယ်သချင်းနဲ့ကိုပြတ်လို့မရဘူး။အဲ့လိုပေါ့ကားစီရင်လည်းသချင်းကဖွင့်ထားမှကြားနေတယ်။အဲ့တော့သူလက်နဲ့ဆိုရင် key ပါတလုံးမမလဲတစ်ချက်မှမလဲ။စာတင်လည်းသူကနားမှာရှိနေတော့တင်။အကြောင်းသားတခုလဲကဖြတ်ပြီးဖောင်းအောင်လမ်းကြည့်။ဘောပေါ့မားနေရောသူအချက်ပြတယ်။ဘောကမားနေချက်ပြတယ်။အစ်ကြီးတွေဝင်ဒါ fox shot တည်းဒါ68တည်းငါ country ရတယ်ဒါကိုကြည့်ရတချင်းမျိုးစားကဘာဂီတမျိုးစားကအကုန်တည်နေဘာလို့ဖြစ်နေလဲအဲ့တော့အားလဲရပါတယ်သူလည်းပြောထားတယ်နောက်တစ်နှစ်လောက်နည်းနည်းလောက်ဆိုရင်တော့မောင်းပြီးတော့ music တွေလုပ်စီပါရင်မောင်းတော့မယ်ပေါ့နော်သူကလက်တွေပါရင်မမီသေး flute တွေပါရင်တိုင်လို့မရသေးဘူးဘာကြောင့်မောင်းတော့မတူလေးရဲ့အမွေတော့ရအောင်ထိန်းသိမ်းဆိုင်ရမယ်တပည့်ဆိုရင်လည်းလေဟို तू ကတကယ်သူ့ရဲ့ဒီတွေ့ရတာတွေကကျေး rock rock ပေါ့နော် modern rock ဘယ်သူကလေတချင်းကိုအကုန်လုံးလေတချင်းမင်းနားတော့အဲသူဆုံးပြီးတော့မှသူပစ္စည်းလေးပေါ့နော်သူနေတဲ့အိမ်မှာငားပြင်းပြီးတော့ပစ္စည်းတွေသွားသိမ်းရတယ်။တိတ်မောက်ခွေတွေ့လာသူကလေမြန်မာပြည်ဦးသိန်းနဲ့ရောဆိုင်းဆိုင်မောဦးဝင်းဦးဆိုင်းတိဆိုင်ဦးဝင်းဦးကအကုန်နားတော့လာသူကလိုင်းလုံးဝမရွေးမျိုးစုံနားတော့အဲ့လိုနားတော့လာတော့သူကအဲ့ဟောလေသင်နာဒီ rock နဲ့ပတ်သက်တဲ့ line တွေပဲသွားမတင်တာဗမာတွေရောအင်္ဂလိပ်တွေအကုန်နားတော့လာအဲ့တော့ဒီကိစ္စကလေကိုရီးယားကျတော့ကိုယ့်အသက်ရွယ်နေဆိုတော့အရင်ကလေဟိုအကဲဥရံကြီးကိုတအားတိုက်တာကိုအရန်တိုက်တယ်မြန်မာပြည်မှာဒီဟို mail vocalist မှာအတိုက်ဆုံးဆုံးအောင်ပြောလို့ရအင်္ဂလိပ်ကညီဆုံးသွားပါပြီအခုရှင်နေအရန်တိုက်တော့သူ့ခွေလေးဝယ်ထားဦးဝင်းခွေလေးဝယ်ထားကာစီအဲ့ဒါဖွင့်တော့ပေါ့နော်ဆိုတော့ तू ကဘယ်လိုဖြစ်သွားလဲဆိုတော့အဲ့ဒီစီကိုမနဲ့ तू ကောင်းတော့တက်တာနဲ့အဲ့ဦးဝံကြီးပဲဒေါက်တာဆောက်ဆောင်လာတော့ဦးဝံကြီးကိုကို repeat လုပ်နေတာဆက်ပုတ်ပြီးတော့နောက်ကောက်ပြန်ကိုအဲ့လိုသွားတာအဲသူ့ရောနာမည်ကဗာလေအဲ့ဒါရောဘယ်လိုပြောရအောင်လဲ။ဒါကတော့လည်းပေါ်လေသူလည်းသူ့လေးလို့ပေါ့။သူချင်းအချိန်တန်တော့သူချင်းပေါင်းတော့နောက်တစ်ခါသူ့ရလေနည်းနည်းလေးသူ့ပြည်နဲ့တော်တော်ကြီးဆင်မှာပေါ့နော်။သူ့ပြည်ရဲ့ငငယ်တော့လေဗီဂျီတာဆွဲတာ။ပုံသူတွေရမ်းဆွဲတာ။သူ့ပြည်ကလေကိုရီးယားဆင်မှာတက်ဆိုအောက်မှာဆိုထိုင်ပြီးတော့ကိုယ်ပုံဆွဲလိုက်။ကိုယ်ငငယ်ချင်းပေါင်းပြီးလေတီးရခက်တဲ့ဟာကြီးဆွဲလိုက်ပုံသူတွေဆွဲတာ။အဒီကောင်အစောတော်မဖြစ်ဘူး။ကြည့်ရတယ်ဗီဂျီစားပါပြီမလားအဲ့လိုတော့မထင်တာ။ဒါပေမဲ့အချိန်တန်တော့လေဒီထဲသွားတာပေါ့။သူလည်းပုံတွေရမ်းဆွဲတာ။အတူတူဆွဲရနော်ပုံတွေတိုက်တက်နေဆိုရင်သူ့လောက်ဆွဲနေတဲ့လူကြီးရောတိုက်တက်နေသင်ပေါ့လေတောက်ဆုံခေါင်းဆောင်လေးဆွဲတာမြုပ်နေရရဲ့ပေါ်နေရရဲ့ထပိုင်းညိုးနေရတာအဲမင်းတို့ဆိုကေဝီစက်ပုံဘေးဆောင်လေးတော့ပြေတာချောလိုက်တော့ဒီယနာလူနဲ့နော်ပုံနှစ်ပုံဆွဲတာအဲ့တော့သူကပကြီးပဲလည်းနည်းနည်းသူ့လေးတွေနည်းနည်းလေးသွားတယ်ပေါ့နော်အဲသူ့ပြောတာပပိုးလို့ပကြီးလည်းထူးကြောင်လို့မျိုးစစ်လည်းထူးအောင်နှစ်ဖက်လုပ်ပြီးပြရတယ်ရရပြောတာပဲအချိန်တိုင်းတော့ဘာဖြစ်မလဲမသိဘူးတူပီရလေဟဲ့တချို့နင်းချင်းလိုက်ပါတော့လုံးလိုက်ပါလို့တခုမှမပြောခဲ့ရသူကလုံးလုံးကြည့်တော့တာဘာလို့လဲဆိုတော့အဲချလိုက်ပါတော့ကိုရီးယားတာမီးညောက်ဒါနဲ့အရင်ပြန်လာပြီ
လမ်းတစ်ဘက်ရောက်တယ်အိရတာတန်းရဲ့အလေတော့မရှိလမ်းတစ်ဘက်မေးအိမ်မှာဗားပြီးရောက်နေသူတို့ကျေလေလာမှန်းပြွင့်နေတာဘောကွန်ကွန်အတူအတန်အတန်အော်ရအတန်နဲ့ဂျင်းနဲ့လိုက်အောင်ဟုတ်တယ်အိမ်မှာတွေ့ပြီးရောက်ဒီကလေဟိုဒီပုတ်ထရတော့ဒီဘက်တွေပဲထွက်တာပေါ့ဘာသာနာမပေါင်းတော့ဆိုတော့ပါတယ်ဒါပေမဲ့ဟိုယူသွင်းမှုအတိုင်းတာကတူပီယာပူခဲမဲ့ဒီနေဟိုယူသွက်တယ်တူပီယာဒီအဲ့ချိန်ရွှဲရင်ဒါကြံတဲ့စီတချင်းယူသွက်ချိန်တချင်းထုတ်ချိန်ပေါ့အတူအရနည်းနည်းအတူကိုလည်းနည်းနည်းရောမယ်ဒါပေမဲ့အိမ်မလေးလေဟိုလိုပေါ့တချင်းဆိုမသိရမရှိဘူးကားမောင်းသွားရဆိုရင်လိုက်တလိုင်းဖွင့်လိုက်ပြီအင်္ဂလိပ်ချင်းဆိုလည်းသူမရတဲ့ပုံမှန်ဖြစ်ဘူး။ဗမာချင်းဆိုရင်လည်းဒီ pop တွေရော rock တွေရောဒီတော့ hip hop တွေရောသူမသိရချင်းတဲ့ပုံမှန်မရှိဘူး။အော်တချင်းပြောလာတယ်လေဆိုတော့ तू ကသူ့ရဲ့တကူပါပေါ့နော်။သူ့ရဲ့အားသာချက်ကတချင်းချင်းဆိုရင်အဲ့တချင်းဆိုတဲ့အဖွဲ့နာမည်ပြောမယ်။အဲ့ဒီတချင်းဆိုတဲ့အဖွဲ့ရဲ့ biography တွေကိုပြောတာ။ဒီဘက်ကဘယ်သူကဆိုတာဘယ်နှစ်ခုမှဆူရတာ။နောက်ထပ်ဘယ်သူကနေပြီးတော့ပြန်ပြီးတော့ပြန်ဆိုတာ။ကာမပြန်ဆိုတာ။တိုင်းတိုင်းတိုင်းလို့ပြော။အဲ့တော့ဒီ YouTube ခဲ့တဲ့လူတယောက်အနေနဲ့သူ့ကိုလေအရန်ကိုမိခင်တယောက်အနေနဲ့လည်းဖြစ်စေခြင်းနဲ့ဒီ music generation နဲ့မပြတ်သွားစေချင်ဘူးเนาะအဲ့တော့ခုကြောက်လဲသူ့ကိုဆုံးသွားပြီဆိုတော့စိတ်တကောလုံးဝထုံချုံကြကိုရက်တောင်ပူဆိုးသေးတယ်ဒီတော့သူ့ကိုတကယ်ဟိုအရင် music နဲ့ပတ်သက်လို့သူကဆရာတဆူသူ့ရဲ့ဆရာသူ့ရဲ့ရွှေတောင်ကြီးကိုသဘောထားတာကိုအရင်လက်ချစ်ကြမှာလို့မှလည်းကဆိုးလင်းဆုံးသောစိတ်သက်တွေတော့ကြောက်ရင်လုံးဝမဆိုးတော့ဘူးလို့တွေးမိရလဲဒါကိုတို့ရှိရင်လဲသူ့မိမကိုဒီတိုင်းရက်နေစေချင်မှာမဟုတ်ဘူးเนาะညီမလည်းမှန်တိုင်းပြောရင်တော့ဟိုအတိအတိုင်းမှာပေါ့เนาะဒီဟိုဘယ်လိုပြောမလဲအဲ့အငယ်သွားပါအငယ်သွားတာရဲ့အဲ့လိုခုနအမေပြောသလိုရွှေတောင်ယူနေသွားတဲ့အခါကျ close ဖြစ်တာဒါအကူနဲ့ကပို့ပြီး close ဖြစ်တာမမတွေပို့ပြီးရင်းနေရင်းတွေ့မေမသိစေရင်ဆိုတော့တိုးတိုးနဲ့အဲ့လိုသိလုပ်ခဲ့ကြတာဟုတ်အဲ့နှစ်ယောက်ကညီရဲ့တည်ရလားအဲ့လိုမျိုးဆိုတော့ကိုကဒီခက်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 နဲ့လမ်းယူဖောက်ခဲ့ပြီးအမေကလည်းဒီလမ်းယူကြီးဖောက်ခဲ့ပြီးအတိအကျတွေသူများတော့မခက်ခဲမပင်ပန်းတော့ဘူးမေးချင်းဆိုလည်းတက်နိုင်တော့ပတ်မို့လို့ရတဲ့အနေစားဖြစ်နေအဲ့လိုလုံးစေခြင်းနဲ့ဒီအကိုရဲ့ပါလေဆက်ပြီးတော့တွားကြည့်နေတဲ့ generation တွေ။အဲဘာညာလဲပြောကြတာနည်းနည်းလေးစူစိတ်လေလား။ရင်ခုန်တော့လည်းမပြောရ။ဘယ်နှချင်းကိုလဲရတဲ့ကြောင့်မပြော။သူကလည်းသူညောင်းအတွက်ဆိုပြီးတော့ CD တစ်ချက်သာ15ဘလုံးရှိမဲ့တွင်ပေးတာ။အရင်တည်းကအုံကျူးစစ်တယ်သူရေးတဲ့ချင်း။အဲသူပြုစိန်တော့ပြုစိန်အညီဆိုရင်းတဲ့ချင်းကိုကြိုက်တာ၍ငါကိုယ်တိုင်ကြည့်မယ်အမြဲတမ်းပြောလာ။အဲအဲ့ခွေလေးလည်းရှိရပေါ့လက်ကလေးဆိုသူပြပြတော့လူသားမှာပေါ့နော်။ပရိသတ်နဲ့နည်းနည်းလေးအဆက်ပြတ်နေအလန်းဝေးနေရဲ့အော်မိသားစုကိုပြည်သူနဲ့ညွှန်ပြမှုရှိအောင်နှိစက်မှုရှိအောင်ဆေးစပြေမီဒီယာကုမ္ပဏီနဲ့ကြီးကြီးများများတင်ပါတယ်အဆောင်ကြည့်ပြီးအားပေးနေတဲ့ကိုရီမီသားစုကိုနှိသိမ့်မှုတွေအားပေးမှုတွေနဲ့ချစ်ကင်မှုတွေအရန်ညွှန်ထွေးတဲ့ပြည်သူတွေကုမ္ပဏီနဲ့ကြီးကြီးများများတင်ပါတယ်မီဒီယာနဲ့ကြီးကြီးများများတင်ပါတယ်ရေလိုအေးလိုပေါင်းနဲ့ချမ်းမြေ့ကြပါစေအစောတအစီပြေအေဂျင့်ဘေးကင်းကြပါစေအောင်မြင်ကြပါစေရွှေရှင်ကြပါစေ